ယနေ့ဟာတကဘာလုံးအများသော2020ခုနှစ်နှစ်သစ်မင်္ဂလာနေ့ရက်နေ့မြတ်ဖြစ်ပါတယ်ဒီနှစ်သစ်မင်္ဂလာနေ့သူနေ့မြတ်မှာမြန်မာနိုင်ငံသူနိုင်ငံသားများအပါအဝင်တကဘာလုံးရှိအားလုံးသောဧည့်သည်အပေါင်းလူလူအပေါင်းနိုင်ငံနိုင်ငံသားအပေါင်းကဘာသူကဘာသားအပေါင်းတို့အားမင်္ဂလာပါလို့ပထမဆုံးနှုတ်ခွန်းဆက်ပါတယ်အဲ့တော့အထူးသဖြင့်အတိတ်ကလူတိုင်းလူတိုင်းမှာဥဒိစ္စနာတွေဖြစ်တရားလျော်စွာအမားနဲ့မကင်းကြဘူးအမားတွေရှိခဲ့ကြလိမ့်မယ်တူနဲ့တူမငင်ညွတ်တာတွေတိုက်တာခိုက်တာတွေအတ္တတွေမာနတွေလွန်မှုခဲ့တာတွေရှိကောင်းရှိလိမ့်မယ်အဲ့လိုအတ္တမနာလွန်မှုမှုကြောင့်မကောင်းတာတွေလုပ်မိတာတွေတိုက်ခိုက်ခဲ့တာတွေဒါတွေရှိကြလိမ့်မယ်အတိတ်ဒီအတိတ်မှာပဲကုံလွန်ပြီးသားဖြစ်လို့ဘာမှပြန်ယူလို့လည်းမရဘူးဒါကြောင့်မလို့ယခုနှစ်သစ်အချိန်ကစပြီးတော့အစကောင်းလို့အနှောင့်အယှက်ဆုသလိုနှိစအနှိစပြီးတော့နောက်အနာဂတ်အတွက်အကောင်းဆုံးဖြစ်အောင်တို့အားလုံးလူတိုင်းလူတိုင်းဟာသူတော်သူမြတ်တို့ဤစိတ်ထားဖြစ်သည့်ခြင်းမစိုးတရားလက်ကင်ထားဖို့လိုအပ်တယ်ပင်စိုးတရားဆိုတာတတဝတူတယောက်ရဲ့အပေါ်မှာအချင်းချင်းအပေါ်မှာမကောင်းကျိုးတွေမဖြစ်စေချင်တာကောင်းကျိုးတွေဖြစ်စေချင်တဲ့အကျိုးလိုရတဲ့မေတ္တာနောက်ကိုအောင်နှိမ့်ကြသူတွေစေရဒုက္ခရောက်ကြသူတွေအစဉ်မပြေတဲ့သူတွေအပေါ်မှာတဏှာငဲ့ညာကူညာကူညီဖေးမပေးလို့တဲ့ကရုဏာတစ်ဖက်သားရဲ့ဒီအောင်မြင်တာတွေကြီးပွားတာတွေတိုးတက်တာတွေကိုဝမ်းမြောက်ဝမ်းသာလက်ခံကြိုးစိုးနိုင်တဲ့မုရိဒာတစ်ဖက်သားရဲ့အပေါ်မှာခွင့်လွတ်နိုင်တာတိခနိုင်တဲ့ဥပေက္ခဒီတရားတွေလက်ကင်ထားပြီးတော့အနာဂတ်နှစ်အနာဂတ်ကာလကိုလူသားအားလုံးလက်တွဲပြီးတော့အကောင်းဆုံးဖြစ်အောင်သွားကြပါလို့ဆိုလိုတယ်အဲ့တော့လူတိုင်းလူတိုင်းမှာကြည်ပွားချမ်းသာဖို့မင်္ဂလာတရားတွေလိုက်နာဖို့လိုအပ်အဲ့မင်္ဂလာတရားတွေထဲမှာပထမဆုံးဖြစ်တဲ့အတေဝနာသဘာဝနံဆိုတဲ့မင်္ဂလာကိုပဲဆရာတော်အားလုံးမြန်မာနိုင်ငံသူနိုင်ငံသားများအပါအဝင်ကဘာသူကဘာသားအတွက်မင်္ဂလာလက်ဆောင်ပေးလိုပါတယ်အဲ့တော့ဘာလကိုမပေါင်းသိရဘူးဆိုတာဟာဘာလဆိုတဲ့စကားလုံးမှာဆိုးမိုက်တဲ့ပုံကိုယ်တွေလူယုံမာတွေကိုလည်းဘာလလို့ခေါ်မယ်ဘာဖြစ်လို့ဆိုးမိုက်တာလဲလူယုံမာဖြစ်တာလဲဆိုရင်ဆိုးမိုက်တဲ့လှုပ်ရည်တွေလှုပ်လို့ဘာလို့ဆိုးမိုက်တဲ့လှုပ်ရည်တွေလှုပ်ရတယ်လဲဆိုရင်ဆိုးမိုက်တဲ့စိတ်ဓာတ်တွေကြောင့်အလုံးချုံလိုက်ရင်ဆိုးမိုက်တဲ့စိတ်ဓာတ်ကြောင့်ဆိုးမိုက်တဲ့လုံရလုံမိတာဖြစ်တယ်အဲ့တော့လူတယောက်ကိုသူရောက်မှာသူတော်ကောင်းလို့သတ်မှတ်ဖို့ရကလုံရနဲ့စိတ်ဓာတ်အပေါ်မှာမူတည်ပြီးတော့ဆုံးဖြတ်လို့ရတယ်အဲ့တော့စိတ်ဓာတ်လုံရနှစ်ရက်ပေါ်မှာယုံမြတ်ဟာတည်ရအမှန်ဖြစ်ဆိုတဲ့အတိုင်းစိတ်ဓာတ်ကဲလုံရကဲဒီနှစ်ခုအပေါ်မှာသာမူတည်ပြီးတော့ရုပ်ထာမြတ်တာလို့သတ်မှတ်လို့ရတယ်စိတ်ဓာတ်လုံးရမြင့်မြတ်ပြုစဉ်သူတော်စဉ်ရုပ်လင်သူရုပ်မှာဆိုတဲ့အတိုင်းစိတ်ဓာတ်လုံးရစိတ်ဓာတ်ကောလုံးရကောရုပ်မှာရင်အဲ့ပုဂ္ဂိုလ်ကလူရုပ်မှာပဲပြုစဉ်ရင်သူတော်စဉ်ပဲဒါကြောင့်မလို့ဘာလဆိုတာဆိုးမိုက်တဲ့စိတ်ဓာတ်ကိုလည်းခေါ်တယ်ဆိုးမိုက်တဲ့လုံးရကိုလည်းခေါ်တယ်ဆိုးမိုက်တဲ့ပုဂ္ဂိုလ်ကိုလည်းခေါ်တယ်အဲ့တော့ဘုရားရှင်ဟောတာကဘာလကိုမပေါင်းသိရလို့အတိဝရဏသဘာလနာဘာလကိုမပေါင်းသိရအောင်ဆိုတာဟာမိမိကိုယ်တိုင်ဘာလစိတ်ဓာတ်မွေးခြင်းသိပြင်းဘာလနဲ့မပေါင်းတာပဲအဲ့တော့မိမိကိုယ်တိုင်ရုပ်မာတဲ့လုံရက်ကိုမလုထားသိပြင်းဘာလလုံရက်ကိုမလုထားသိပြင်းဘာလကိုမပေါင်းသိတာပဲအဲ့တော့ဘာလပုဂ္ဂိုလ်ကိုမပေါင်းသိမှုဘာလအတုကိုမလိုက်ဘူးဆိုတော့လည်းပဲဘာလပုဂ္ဂိုလ်ကိုမပေါင်းသိတာပဲဒ
ဒါကြောင့်မလို့အာလုံးကဘာတူကဘာသားတွေအတွက်ဆရာတော်အထူးသဖြင့်မင်္ဂလာလက်ဆောင်ပေးလို့တာကဘာလာစိတ်တတ်ဒီမမွေးခြင်းဘာလာလုပ်ရတဲ့မလုပ်ခြင်းဆိုးမိုက်တဲ့ဘာလာစိတ်တတ်ဆိုးမိုက်တဲ့ဘာလာလုပ်ရဆိုးမိုက်တဲ့ပုဂ္ဂိုလ်ကိုမပေါင်းသင်းခြင်းဟူသောအာဒီဝနသာဘာလာမင်္ဂလာလက်ခံထားပြီးတော့အနာဂတ်မှာမိမိတို့အကောင်းဆုံးစိတ်တတ်တွေမွေးမြူပြီးတော့ အကောင်းဆုံးလုပ်ရတဲ့လုပ်ခြင်းဖြင့်ကြည်ပါမဲ့ချမ်းသာမဲ့အောင်မြင်မဲ့ပုံကိုယ်တွေဖြစ်နိုင်ကြပါစေကုန်သတည်း